မင်္ဂလာပါရှင် People's Spring ရဲ့တနေ့စာသတင်းတူထွားအစီအစဉ်ပါဒီကနေ့စက်တင်ဘာလ12ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေထဲကအချို့ကိုကျွန်မဂျာမုံကကောက်နှုတ်တင်ဆက်ပေးပါမယ်ရှင်ပထမဆုံးသတင်းကတော့မန္တလေး PDF နဲ့ TNLA ဘူးပေါင်းတိုက်ခိုက်တဲ့ကနောင်စစ်စင်ရေးသတင်းပါတအောင်းအမျိုးသားလက်မြောက်ရေးတပ်မတော် TNLA နဲ့ပူးပေါင်းပြီးကနောင်စစ်စင်ရေးလို့အမည်ပေးထားတဲ့စစ်စင်ရေးရဲ့နှစ်နာတာအတွင်းဆောင်ရွက်ခဲ့တဲ့စစ်ရေးအချက်အလက်တွေကိုမန္တလေး PDF ကတရားဝင်ထုတ်ပြန်လိုက်ပါတယ်ကနောင်စစ်စင်ရေးကိုတော့ဇူလိုင်လကစတင်တာပါမန္တလေး PDF ရဲ့ထုတ်ပြန်ထားချက်အရတိုက်ခိုက်မှုတွေဟာစကိုင်းတိုင်းနဲ့မန္တလေးတိုင်းအဆက်မတရားမျိုးနဲ့ရှမ်းပြည်နယ်နဲ့မန္တလေးတိုင်းအဆက်နောင်ချိုပြင်ဦးလွင်နဲ့မိုးကုတ်တို့မှာဖြစ်ပွားခဲ့တာလို့သိရပါတယ်ကနောင်စစ်စင်ရေးရဲ့ကနအူးတိုက်ခိုက်မှုကမတရားမျိုးနယ်တွေကစစ်ကောင်စီရဲ့လေကြောင်းရန်ကာကွယ်ရေးတပ်ကိုပါဇူလိုင်15ရက်အာရုံမတက်ခင်မနက်3နာရီအချိန်မှာရှော့တိုက်တုံးနဲ့တွားရောက်ပစ်ခတ်ခဲ့တာဖြစ်ပါတယ်အဲ့ဒီလေကြောင်းရံကာကွယ်ရေးတပ်ရဲ့ကင်းစခန်းကိုဝင်စီးသလိုစစ်ကူလာတဲ့စစ်ကောင်စီရင်တန်းကိုလည်းဂျားဖြတ်တိုက်ခိုက်ခဲ့တယ်လို့မန္တလေး PDF ကဆိုပါတယ်။ဩဂတ်စ်လ3ရက်ပိုင်းမှာတော့အနောက်ချိုမြို့နယ်ထဲမှာစစ်ကောင်စီရင်တန်းကိုခြုံခိုတိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကအထိနာခဲ့တယ်လို့မန္တလေး PDF ကဖော်ပြပါတယ်။ဒါအပြင်ပြင်ဦးလွင်မိုးကုတ်လမ်းပိုင်းကတောင်တီချေးရွာမှာရှိတဲ့တာဝါတိုင်စခန်းကုန်းကိုလည်းဝင်တိုက်ခဲ့သေးတယ်လို့သိရပါတယ်။မြေပြင်တိုက်ပွဲတွေမှာစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပစ်ခတ်သလို PDF ဘက်ကလည်းဒရုန်းနဲ့တံပြန်ပုံကျဲတာတွေရှိခဲ့တယ်လို့မန္တလေး PDF ရဲ့ဖော်ပြချက်ထဲမှာပါရှိပါတယ်။ကနောင်စစ်စင်ရေးစတင်တဲ့ဇူလိုင်15ရက်ကနေအခုစက်တင်ဘာလ17ရက်အထိနှစ်လတာကာလအတွင်းမှာဆိုရင်မြေပြင်တပ်ပွဲပေါင်း9ကြိမ်ဖြစ်ပွားခဲ့ပါတယ်။စစ်ကောင်စီဘက်ကအရာရှိအဆင့်အပါအဝင်80ဦးခန့်သေဆုံးတယ်လို့မန္တလေး PDF ကဆိုပါတယ်။တနက်အလတ်20ကျော်နဲ့တခြားသောအခင်းရက်တွေလည်းရရှိတယ်လို့သိရတာပါ။ဒါပေမဲ့စစ်ကောင်စီအကြဆုံးစည်ရင်ကိုတော့လူမှုနေဦးသတင်းဌာနအနေနဲ့တိကျအတိမပြုနိုင်သေးပါဘူးစစ်ကောင်စီဘက်ကလည်းမန္တလေး PDF TNLA ပူးပေါင်းတပ်တွေနဲ့ဖြစ်ပွားတဲ့တိုက်ပွဲတွေနဲ့ပတ်သက်လို့သတင်းအမှောင်ချထားပါရရှင်ဒုတိယသတင်းကတော့မုံရွာထောင်မှာနိုင်ချင်း50ဦးအစာငတ်ခံဆန္ဒပြနေတဲ့သတင်းပါစကိုင်းတိုင်းမုံရွာထောင်မှာအစာငတ်ခံဆန္ဒပြနေတဲ့နိုင်ငံရေးအကျဉ်းသားဦးရေဟာ50ဦးအထိရှိလာပြီလို့မုံရွာလူထုသပိတ်တိုက်ပွဲဦးဆောင်ကော်မတီစီကသိရပါရနိုင်ချင်း14ဦးနဲ့စတင်ခဲ့တဲ့အစာငတ်ခံဆန္ဒပြမှုကိုတခြားသောနိုင်ချင်းတွေပါပူပေါင်းပါဝင်လာကြတာပါဆန္ဒပြမှုဟာပြီးခဲ့တဲ့တောက်ကြနေ့စက်တင်ဘာလ10ရက်ကစစ်တပ်နဲ့ရဲဦးဆောင်တဲ့အထူးရှာဖွေရေးအဖွဲ့ကမုံရွာထောင်ကိုဝင်ရောက်စစ်ဆေးပြီးတဲ့နောက်မှာဖြစ်ပေါ်လာတာပါအဲ့ဒီရှာဖွေရေးအဖွဲ့ဟာခွင့်ပြုချက်နဲ့ထောင်ထဲကိုတွင်းထားတဲ့နိုင်ချင်းတွေရဲ့အစာအုပ်တွေအဝတ်အစားတွေနဲ့တကူရဲ့အသုံးဆောင်ပစ္စည်းတွေကိုသိမ်းဆည်းသွားခဲ့ပါတယ်အဲ့ဒီနောက်မှာတော့သိမ်းဆည်းသွားတဲ့ပစ္စည်းတွေပြန်ပေးဖို့ထောင်ဝင်စာပါဆယ်လွတ်လွတ်လပ်လပ်ပို့ခွင့်ပေးဖို့နဲ့ကျန်းမာရေးစောင့်ရှောက်မှုပေးဖို့အတွက်နိုင်ချင်း14ဦးကစတင်ပြီးအစာငတ်ခံဆန္ဒပြခဲ့တာဖြစ်ပါတယ်။အစာငတ်ခံဆန္ဒပြမှုဖြစ်စဉ်စတင်ပြီးတဲ့နောက်ရက်မှာတော့အချင်းဦးစီးဌာနညွှန်ကြားရေးမှူးရောက်လာပြီးဒီလိုဆန္ဒပြတာဟာတရားမဝင်တဲ့အတွက်အချင်းဦးစီးဌာနကခွင့်မပြုတဲ့အကြောင်းကျန်းမာရေးစောင့်ရှောက်မှုလည်းပေးမှာမဟုတ်ကြောင်းပြောခဲ့တယ်လို့မုံရလူထုသပိတ်တိုက်ပွဲဦးဆောင်ကော်မတီကဖော်ပြပါတယ်။ထောင်တွင်းအစာငတ်ခံဆန္ဒပြမှုမှာပူပေါင်းပါဝင်လာသူဦးရေတိုးလာပြီးဖမ်းဆီးချင်းချခံထားရတဲ့မုံရလူထုသပိတ်တိုက်ပွဲကောင်းဆောင်တဦးဖြစ်တဲ့ကိုဝင်မိုးနိုင်လည်းပါဝင်တယ်လို့သိရပါတယ်။ကနအူးစတင်ခဲ့တဲ့နိုင်ချင်း14ဦးတည်းက3ဦးဟာဆိုရင်အာဟာရချို့တဲမှုကြောင့်သတိလိမ့်မမျောတဲ့အခြေအနေကိုရောက်ရှိနေတယ်လို့လည်းမုံရလူထုသပိတ်တိုက်ပွဲဦးဆောင်ကော်မတီကမနေ့ကထုတ်ပြန်ထားပါရရှင်။နောက်ထပ်သတင်းကတော့တာယာဝတီမှာအုတ်ချုပ်ရည်မှုလုံးကြံခံရပြီးနောက်လူငယ်3ဦးကိုစစ်တပ်ကပြစ်တက်တဲ့သတင်းပါ။မကိုးတိုင်းတာယာဝတီမြို့နယ်ထဲမှာစစ်ကောင်စီခန့်ရက်ကွက်အုတ်ချုပ်ရည်မှုလုံးကြံခံရပြီးတဲ့နောက်ဒီကနေ့မနက်အစောပိုင်းမှာလူငယ်အမျိုးသား3ဦးကိုစစ်ကောင်စီတပ်ကပြစ်ခတ်တပ်ဖြတ်လိုက်တယ်လို့ဒေသရင်းသတင်းတွေမှာဖော်ပြကြပါရယ်မနေ့ကညနေပိုင်း6နာရီဝန်းကျင်ကတာယာဝရီမြို့တာယာအေးကျေးရွာခြေလင်တက်ရင်အမှတ်ခလာရ35အနီးကလမ်းပေါ်မှာရက်ကွက်အုပ်ချုပ်ရေးမှူးဒေါ်သိန်းသိန်းလွင်ဟာတနက်နေ့ပြစ်ခတ်လုံးကျန်ခံရတာပါအသက်50အရွယ်ရက်ကွက်အုပ်ချုပ်ရေးမှူးကသမီးဖြစ်သူဆရာဝန်ကိုစေခန်းမှာတွားချုပ်ပြီးအပြန်လမ်းမှာပဲလုံးကျန်ခံလိုက်ရတာလို့သိရပါရယ်အဲ့ဒီနောက်ဒီကနေ့မနေ့ပိုင်း3နာရီလောက်မှာတော့တာယာအေးရွာနဲ့ဖားရွှေကျော်ရွာကြားမှာစစ်ကောင်စီတပ်ကလူငယ်3ဦးကိုစစ်ဆေးတဲ့အချိန်ထွက်ပြေးလို့ဆိုပြီးပြစ်ခတ်တပ်ဖြတ်ခဲ့ပါတယ်။ဒီသတင်းကိုစစ်တပ်အားပေး Telegram Channel တွေမှာဓာတ်ပုံနဲ့တကွဖော်ပြလာတာကိုလည်းတွေ့ရတာပါ။ရက်ကွက်အုပ်ချုပ်ရေးမှုအမျိုးသမီးလုံးကြံခံရပြီးတဲ့နောက်စစ်ကောင်စီတပ်ကအနီးပတ်ဝန်းကျင်လမ်းပိုင်းတွေကိုပိတ်ဆို့စစ်ဆေးတဲ့အချိန်မှာအစစ်မခံဘဲထွက်ပြေးလို့ပြစ်ရတာလို့လည်းအဲ့ဒီ Telegram သတင်းတွေမှာဖော်ပြကြပါတယ်။ပြစ်ခတ်ခံရတဲ့လူငယ်3ဦးကိုလည်း PDF တပ်ဖွဲ့ဝင်တွေဖြစ်တယ်လို့စွပ်စွဲထားပါသေးတယ်ရှင်။နောက်ဆုံးသတင်းကတော့ပူတင်နဲ့တွေ့ဖို့မြောက်ကိုရီးယားကောင်ဆောင်ရုရှားကိုရောက်ပြီဆိုတဲ့သတင်းပါ။ရုရှားသမ္မတဗလာဒီမာပူတင်နဲ့တွေ့ဆုံဖို့အတွက်ထွက်ခွာသွားတဲ့မြ
ညကိုရီးယားကောင်ဆောင်ကင်ဂျွန်အန်ရဲ့ကြီးကရထားဟာရုရှားနိုင်ငံရှေ့ပိုင်းကိုဆက်ရောက်သွားပါပြီ။ပူတင်နဲ့တွေ့ဆုံဖို့အတွက်ညကိုရီးယားကနေရထားနဲ့ညလုံးပေါက်ခရီးနှင်ပြီးတဲ့နောက်ရုရှားကိုရောက်ရှိသွားတာပါ။ညကိုရီးယားအစိုးရမီဒီယာတစ်ခုဖြစ်တဲ့ KCNA ကမကြာခင်မှာနှစ်နိုင်ငံကောင်ဆောင်တွေတွေ့ဆုံဆွေးနွေးမယ်ဆိုတဲ့သတင်းတွေကိုဒီကနေ့စက်တင်ဘာ12ရက်မနက်အစောပိုင်းမှာအ
ပူဆောင်တဲ့သူတွေကိုနှုတ်ဆက်နေတဲ့ဓာတ်ပုံတွေကိုပါ KCNA ကထုတ်ဖော်ပြသခဲ့တာပါကင်နက်ပူတင်တို့ရုရှားမှာတွေ့ဆုံမဲ့အချိန်နေရာနဲ့အကြောင်းရင်းတွေကိုတော့ KCNA ကမထုတ်ပြန်သလိုရုရှားဘက်ကလည်းနှုတ်ဆက်နေသေးဖြစ်ပါတယ်ဒါပေမဲ့ American အစိုးရကတော့ပူတင်ဟာယူကရိန်းစစ်ပွဲအတွက်လိုအပ်နေတဲ့စစ်လက်နက်ခဲယံမီးကြောက်တွေကိုမြောက်ကိုရီးယားစီကနေဝယ်ယူဖို့အတွက်ကင်နက်ဆွေးနွေးမယ်လို့ကြိုတင်ခန့်မှန်းထားပါတယ်ပြီးတော့နှစ်နိုင်ငံခေါင်းဆောင်တွေတွေ့ဆုံမဲ့နေရာဟာရုရှားနိုင်ငံအရှေ့ဖြားကဗလာဒီဗိုစတော့ခ်မြို့ဖြစ်ဖွယ်ရှိပါတယ်ကမ္ဘာကယောဂါဆိုကြီးကူးဆက်ပြန့်နှံ့မလာခင်2019ခုနှစ်တုန်းကလည်းအဲ့ဒီမြို့မှာပဲကင်နက်ပူတင်တို့တွေ့ဆုံခဲ့ကြပူပါတယ်ကင်နက်ပူတင်တို့တွေ့ဖြစ်ကြမယ်ဆိုတာကိုပြီးခဲ့တဲ့သတင်းပတ်ကလေးကကြိုတင်ဟောကိန်းထုတ်ထားတဲ့ American အစိုးရကတကယ်လို့ရုရှားစီစစ်လက်နက်တွေရောင်းချပေးမယ်ဆိုရင်မြောက်ကိုရီးယားအနေနဲ့ပြင်းထန်ကြက်တဲလာတဲ့စိုးကြိုးရိုက်ခတ်မှုတွေနဲ့ပါကြုံလာရစေမယ်လို့သတိပေးထားပါတယ်။ကင်မြက်ရုရှားခရီးစဉ်အတွင်းမြောက်ကိုရီးယားအာဏာရပါတီရဲ့ထိတ်တန့်ရရှိတွေအစိုးရအဖွဲ့ဝင်တွေနဲ့စစ်တပ်အကြီးအကဲတွေလည်းလိုက်ပါသွားတဲ့အကြောင်း KCNA ကအတည်ပြုပါတယ်။ကင်ဟာကိုဗစ်ကပ်ရောဂါကာလအလွန်မြောက်ကိုရီးယားရဲ့နေဆက်တွေကိုပြန်ဖွင့်လိုက်တဲ့နောက်ပထမဆုံးပြည်ပခရီးစဉ်အဖြစ်ရုရှားကိုရွေးချယ်ခဲ့တာပါ။ကင်ဟာပြပခရီးစဉ်တွေကိုအတက်နိုင်ဆုံးရှောင်းလေးရှိတဲ့သူတဦးဖြစ်နေတတ်မှတ်နိုင်ပြီးတော့2011ခုနှစ်မှာအာဏာရလာခြင်းကတည်းကစုစုပေါင်းပြပခရီးစဉ်10ခုပဲတွားရောက်ခဲ့ပူပါတယ်ပြီးတော့အဲ့ဒီခရီးစဉ်အားလုံးက2018နဲ့2019ခုနှစ်တွေအတွင်းမှာဖြစ်ပြီးတော့3ချိန်ကကိုရီးယားကျွမ်းဆွယ်နျူကလ িয়ার လက်နက်ဖြတ်သန်းရေးကိစ္စအတွက်အမေရိကန်သမ္မတဟောင်းဒေါ်နယ်ထရမ့်နဲ့တွေ့ဆုံဆွေးနွေးမှုတွေဖြစ်ခဲ့ပါတယ်သူဟာနှစ်နှစ်အတွင်းတရုတ်ကို၄ကြိမ်တွားရောက်ပြီးတော့သမရရှိချင်းဖြစ်နဲ့လည်းတွေ့ဆုံခဲ့မှုကြောင့်သိရပါရရှင် People's Spring ရဲ့တနေ့စာသတင်းတူထားအစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါရရှင်